င်ရှားကြော်ကြားတိုက်ပွဲအတွင်းကပုဂ္ဂိုလ်များအစီအစဉ်ကနေဒီနေ့မှာတော့အင်းဝဟန်တာရီ240စစ်ပွဲအတွင်းစီဂျင်ထိုးအသက်လူပွဲတွေမှာမရှုံးနိုင်ခဲ့တဲ့ဟန်တာရီဘရင်ရာဇာဒရစ်အကြောင်းဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်အင်းဝဘရင်မင်းကောင်နန်းတက်စာအချိန်မခိုင်မီတိုက်ခိုက်မယ်ဆိုတဲ့အကြံနဲ့စစ်ချီခဲ့တဲ့ဟန်တာရီတက်ကြီးဟာလန်ခီတလျှောက်အခုခံမရှိချီတက်နိုင်ခဲ့ပါတယ်။အင်းဝါမျိုးတော်အနီးထိစစ်ချီခဲ့ပေမဲ့တစုံတယောက်မျှစီးချိုတိုက်ခိုက်ခြင်းမရှိတဲ့အတွက်စကိုင်းမှာတက်ချရန်နာခဲ့ပါတယ်။စကြိုသူမြတ်ယဟန်းကစစ်ပွဲတွေဖြစ်မလာစေဖို့ရာဇာဒရစ်ထံမြစ်တာစာရေးသားဆက်သွင်းသလိုဖြောင်းဖြားနားချတဲ့အတွက်တိုက်ခိုက်ခြင်းမပြုဖို့ဆုံးဖြတ်ခဲ့ပါတယ်။ရာဇာဒရစ်ကစီးတော်မူတဲ့ဖောင်တော်ကိုဖျက်ပြီးရွှေကျက်ရဲ့ဖျားမှာဖျားကြောင်းဆောင်တစ်ဆောင်ဆောက်လုပ်လှူဒန်းခဲ့ပါတယ်။အိုင်နောက်အင်းဝါကနေပြန်လဲဆုတ်ခွာခဲ့ပါတယ်။ရာဇာဒရစ်ပြန်လဲဆုတ်ခွာသွားပြီးတဲ့နောက်လှူဒန်းခဲ့တဲ့ဖျားချောင်းဆောင်မီးလောင်ခဲ့ပါတယ်။ရာဇာဒရစ်ကသူလှူဒန်းခဲ့တဲ့ချောင်းတော်ကိုမီးတိုက်ဖျက်ဆီးတဲ့အင်းဝါကိုတိုက်ခိုက်ဖျက်ဆီးလိုပေမဲ့မူးမက်တွေဝိုင်းဝန်းဖြောင်းဖြားတဲ့အတွက်နောက်လဲပြန်မတိုက်ခိုက်ဘဲဟန်တာရီကိုပြန်လဲဆုတ်ခွာခဲ့ပါတယ်။ပကိုးကိုရောက်ပြီးတဲ့နောက်နန်းစည်းစိမ်ကိုခန်းစားပြီးနှစ်တက်ကူးရောက်တဲ့အချိန်မှာပြည်မျိုးကိုတိုက်ခိုက်ဖို့စစ်ချီပြပါတယ်။ရာဇာဒရစ်စစ်ချီလာကြောင်းကြားသိတဲ့ဘရင်မင်းကောင်ကလည်းအင်အားအလုံးရင်းနဲ့စစ်ချီခဲ့ပါတယ်။အဲ့ဒီစစ်ပွဲမှာဟန်တာရီတပ်တွေကရိတ်ခါဖြတ်တောက်တိုက်ခိုက်ကြတဲ့အတွက်နောက်ဆုံးမှာစစ်ပြေငြိမ်းဖို့အင်းဝါတို့ကအရေးဆူလာခဲ့ပါတယ်။ရာဇာဒရစ်ကလည်းသဘောတူတဲ့အတွက်မြသတင်းဖျားမှာဘရင်နှစ်ပါးတွေ့ဆုံပြီးစစ်ပွဲကိုရန်နာခဲ့ပါတယ်။နှစ်ပြည်တော်စစ်ပြေငြိမ်းခဲ့ကြပေမဲ့အချင်းကြာမြင့်လာတဲ့အခါအင်းဝပိုင်နေမြေတွေကနေဟန်တာရီတက်တီဆုတ်ခွာခြင်းမရှိကြောင်းကြားသိတဲ့ဘရင်မင်းကောင်ကရှမ်းတက်တီနဲ့အတူပူးပေါင်းစစ်ချီခဲ့တဲ့အတွက်စစ်ပွဲတွေပြန်လည်ဖြစ်ပွားလာခဲ့ပါတယ်။တစ္ဆာပြုပြီးတဲ့နောက်ရာဇာဒရစ်နဲ့အင်းဝမင်းကောင်တို့22နှစ်မြောက်စစ်ခင်းပြန်ပါလေ။ဘရင်မင်းကောင်ရဲ့သားတော်မင်းရဲကျော်စွာအသက်18နှစ်အရွယ်မှာဟန်တာရီကိုရအောင်တိုက်မယ်လို့အရေးဆိုလာခဲ့ပါတယ်။မင်းရဲကျော်စွာတယောက်တိုက်ပွဲတွေမှာအောင်နိုင်ခဲ့ပြီးမုံမျိုးရွာတွေကိုတိုက်ခိုက်ပါတယ်။ရာဇာဒရစ်တယောက်မုဒ္ဓမကိုထိပါလာတဲ့ရန်သူတွေကိုတွားရောက်တိုက်ခိုက်ပြီးဟန်တာရီမျိုးတော်ကိုပြန်လာတဲ့အခါသားတော်ဗညာပသိန်တယောက်ပြည်မျိုးမှာအင်းဝတက်တီရဲ့ဝိုင်းရံပိတ်ဆို့တိုက်ခိုက်ခံရတဲ့အတွက်စစ်ကူပေးဖို့စစ်ချီပါတယ်။ရောင်မြနဲ့ပသိန်တီထက်တီကိုလည်းစုယုံတိုက်ခဲ့ဖို့မှာတော်မူပါတယ်။ရာဇာဒရစ်အားထားတဲ့မြောင်းမြသားတမိန်ဗျက်စာတယောက်နာမကျန်းဖြစ်နေပေမဲ့အမိန်တော်အတိုင်းစစ်ချီခဲ့ပါတယ်။ရာဇာဒရစ်နဲ့တွေ့ဆုံပြီး3ရက်ကြာမှာအနာသေးလွန်းတဲ့အတွက်ကွယ်လွန်အနှိမ့်စရောက်ခဲ့ပါတယ်။ရာဇာဒရစ်နဲ့အတူစစ်ချီလာခဲ့တဲ့လကွန်းအိမ်ကိုမင်းရဲကျော်စွာကဥပေတမြင်နဲ့သွေးဆောင်ခိုးယူပြီးတိုက်တဲ့အခါလကွန်းအိမ်ကြာဆုံးခဲ့ပါတယ်။တမိန်ဗျက်စာနဲ့လကွန်းအိမ်ကြာဆုံးပြီးနောက်အင်းဝါတက်တီစိတ်သက်တက်ကြွလာပြီးဟန်တာရီတက်တီကိုအနီးကပ်တိုက်ခိုက်မှုတွေပြုလုပ်လာခဲ့ပါတယ်။ရာဇာဒရစ်တယောက်ဇာတာတော်မတန့်တဲ့အတွက်ဆက်လက်တိုက်ခိုက်ခြင်းမပြုဖို့ဝိုင်းဝန်းလျှောက်တင်ကြတဲ့အခါစစ်မြေပြင်ကနေပြန်လည်ဆုတ်ခွာသွားခဲ့ပါတယ်။ဟန်တာရီကိုဆိုက်ရောက်တဲ့အခါနန်းစည်းစိမ်ကိုသားတော်ဗညာချန်းကိုအနှင်းတော်မူပြီးမုဒ္ဓမမှာတွားရောက်နေထိုင်ခဲ့ပါတယ်။မင်းရဲ့ကျော်စွာကမုံမြို့ရွာတွေကိုတိုက်ခိုက်သိမ်းပိုက်ပြီးဟန်တာရီဘကိုးမြို့ကိုဝိုင်းရံတိုက်ခိုက်ပါတယ်။ရှာဇာဒရစ်မုဒ္ဓမမှာသုံးလတိတိနေတော်မူပြီးဇာတာတော်တန့်လာပြီလို့ပရောဟိတ်တို့ရှောက်တင်တဲ့အခါမုဒ္ဓမကနေတန်လင်းကိုကူးလာခဲ့ပါတယ်။တန်လင်းကိုရောက်တဲ့အခါဖူးရတို့ရဲ့အကြံပြုချက်အတိုင်းမင်းရဲ့ကျော်စွာနဲ့စီချင်းထိုးဖို့စိန်ခေါ်ခဲ့ပါတယ်။စီချင်းထိုးတဲ့နေ့မှာမင်းရဲ့ကျော်စွာကဗိုလ်မှူးတပ်မှူးတို့ရဲ့စကားကိုနားမထောင်ဘဲမုံတို့စစ်မြူရာကိုလိုက်လံတိုက်ခိုက်တဲ့အခါစင်ထက်ကပြုတ်ကျပြီးစင်ထိခဲ့တဲ့အတွက်ရာဇာဒရစ်ရဲ့ဖမ်းဆီးခြင်းကိုခံခဲ့ရပါတယ်။ရာဇာဒရစ်ကငါတူတော်သည်ငါလက်သို့ရောက်ရတော်လေမည်သည့်အန္တရာယ်တစ်ခုခုကိုမျှမဖြစ်စေရပါ။မင်းခမဲတော်ဘရင်မင်းကောင်သည်မင်းအားယူရကျင်နာစွာပြုစုသည့်အတိုင်းမင်းကိုငါပြုစုပါမည်။အမိသည်သားငယ်ကိုခား၌ချီထား၍အစာကိုခွန်ကျွေးတကဲ့သို့မင်းကိုငါပြုစုကျွေးပါမည်။ဘာမှမပူနှင့်တော်လို့ဆိုပါရယ်။မင်းရဲ့ကျော်စွာကစေကုသမှုကိုလက်မခံစစ်ရှုံးပြီးတဲ့နောက်အသက်ရှင်လျက်မနေလိုတော်ဘူးလို့ဆိုပါရယ်။အနာသဲလုံးနဲ့မင်းရဲ့ကျော်စွာတယောက်အဲ့ဒီညမှာအနှိမ့်စရောက်ခဲ့ပါတယ်။မင်းရဲ့ကြော်စွာကြာဆုံးပြီးဘရင်မင်းကောင်တယောက်ဒေါသအလျောက်လက်စားချေဖို့လာရောက်တိုက်ခိုက်ပေမဲ့အောင်နိုင်ခြင်းမရှိတဲ့အတွက်
နောက်ပိုင်းမှာတစ်ဖက်နဲ့တစ်ဖက်စစ်ကြီးတိုက်ခိုက်မှုတွေကိုရပ်နားခဲ့ကြပါတယ်။တက်ဂရစ်982ခုနှစ်မှာရာဇာဒရစ်တယောက်စင်ကြော့ဖန်းထွက်ရင်းလွန်ကျိုးပေါင်မှာချစ်မိတဲ့အတွက်ဒဏ်ရာပြင်းစွာရခဲ့ပါတယ်။ရာဇာဒရစ်ကဒီတစ်ကြိမ်ငါးနာသည်မှာငါကိုရင်း၌လွန်စွာပူလောင်နေသည်မီးလောင်သလိုဖြစ်သည်ဒီနေ့မှာမင်းတို့အားပြည့်၍ငါသွားရမည်နေ့ရက်ကာလသို့တိုင်မီဟုငါမှတ်သည်မင်းတို့တေနာပတိမူးမက်ပေါ်ပါကြီးငယ်များသည်ယခင်အခါများတွင်တခါတည်းရန်မှားယွင်းသောအမှုကိုပြုခဲ့ကြသဖြင့်ငါဤယာဇဒံကိုခံခဲ့ရသည်လည်းရှိလိမ့်မည်ငါရိုက်ပုတ်ထိုးနှက်ထားသည်လည်းရှိလိမ့်မည်ကြမ်းကြမ်းတမ်းတမ်းငါဆဲဆိုထားသည်လည်းရှိပေမည်ဒီအတွက်ငါအားအပြစ်လွတ်ကြဖို့မင်းတို့အားငါတောင်းပန်ပါသည်ငါအပြစ်ကိုမင်းတို့သီးခံကြလောလို့မှားကြတော်မူပြီးအဲ့ဒီနေ့မှာပဲဇီဝိန်ချုပ်ငိမ့်နဲ့ရွာဆန့်လွန်တော်မူပါတယ်